ပြုလိုက်ဆိုင်ကိုကြည့်ရှုနေတဲ့ပြည်တွင်းပြည်ပရဟန်းရှင်လူပြည်သူအားလုံးဘေးရန်အန္တရာယ်မှန်သမျှတောကမှန်သမျှအပူမှန်သမျှငြိမ့်အေးပြီးကြားမှချမ်းသာလူရပြည့်စုံပါစေ။ပိဋကကြီးယခုဟိုလူလူဒီလူလူနဲ့ရက်တွေလာတွေနှစ်တွေရွေးလာတာ2024အရေးကြီးတဲ့ဇူလိုင်လရောက်ရှိလာပါပြီ။ဇူလိုင်လဆိုတာအရေးကြီးတယ်ဘာလို့အရေးကြီးလဲဆိုတာနက္ခတ်ဆိုင်ရာတွေဖေရင်ပြင်ကွင်းတွေနဲ့ကြည့်လိုက်ရင်စတဲ့ရာဟုအင်္ဂါဗုဒ္ဓဖူးဒါတော်တော်လေးတောင်းကြတာပေါ့နော်အိုက်ကန်ဇာတာမှာပဲခုနရသားသမီးတွေရာစီဘွားတွေရဲ့ကံလန်းကြောင်းအဆူအကောက်တွေပြောပြမှာဖြစ်ပါကံရာသီဘွားမိသားစုရေကံတရားပြောပါမယ်။ဩဂတ်24စက်တင်ဘာ22ကြာမွေးဖွားသူတွေဒီရာသီဘွားတွေဟာလုပ်ငန်းကင်ကန်လုပ်ကင်ရမှာအရှင်ပြည်တလူလူနဲ့ထွက်ပေါက်မရပဲလွဲချော့မှာအစီအငေါမတဲ့ပဲနဲ့လုပ်ကင်နေရတယ်။အောင်မြင်ခြင်းတွေလွဲနေတယ်။ကောင်းကျိုးတွေမရဘူးဖြစ်နေတယ်။ရွှေတွေငွေတွေရနာတွေဝင်ကိန်းရှိတယ်။သို့တော်လည်းဝင်နာနဲ့ထွက်တာတော့ကနဲ့ရှင်ပြီးဝင်လာမှာဖြစ်တဲ့အတွက်တတိထားပါအခွင့်အရေးကောင်းတွေလည်းရရှိမှုတစ်ဖက်မှာနိုင်ငံခြားသွားမှုဖျားမှုကြုံမှုယာစုတက်မှုအဲ့ဒါတွေကကျူနေတယ်အချိန်နဲ့နဲ့လေးလုံနေလို့ဘာလုံနေရလဲဆိုတော့အခုဒီဇူလိုင်လကုန်အောင်စောင့်မှုလို့တာဇူလိုင်လကုန်မှသာမိမိအတွက်အခွင့်အရေးကောင်းတွေနိုင်ငံခြားသွားတာတွေဖျားမှုတွေယာစုတိုးတာတွေရန်နာဝင်တာတွေစိတ်သက်ကြောင်းလန်းတာတွေအောင်မြင်မယ်အခုကမိမိအလှက်ရောက်ခမှုအချိန်နဲ့နဲ့လူတယ်အဲလူနေတဲ့အချိန်မှာလောဘဒေါသတောကထိဆာနာစောတာထိနေ့တိုင်းနေ့တိုင်းတရားထိုင်မနဲ့တစ်ချိန်ညတစ်ချိန်မိမိဘာသာရရွတ်တဲ့နဲ့ဂုံတော်တွေပြိတိရွတ်အိမ်ရှိဘူးအိမ်နောက်မချမ်းသာဘူးအိမ်ရှိမှာထိုင်ပြီးအပူတွေပျော့ပျော့မနေနဲ့ဖုံးတွေဆက်မနေနဲ့မိမိရဲ့လုပ်ငန်းဝင်မှာစိတ်ဝင်စားစွာလုပ်ပါခဲရောင်မဟောဂနီရောင်နက်ပြာရောင်နဲ့ကြည်ပြာရောင်ရွှေရောင်အဲ့ဒါတွေဝတ်ပါတောက်ကြဗုဒ္ဓဘုအင်းကနေနံရှိတဲ့ကံရာဒီဘွားတွေယာဓုတက်မယ်လသာတူမယ်နိုင်ငံခြားထွက်ရလိမ့်မယ်ထီထိုးကျင်တယ်ဆိုရင်6 4ခုပတ်လည်းဘယ်သူမစိုးမွေးနေမှာထိုးပါအရာတိတ်တိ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 ပရိစ္ဆေဘစိတ်ပါမဖြစ်မနေငွေလူကျင်တဲ့လူများခွေးစာခူစာငားစာခုနှစ်ရက်ပြည့်အောင်အရက်ရှစ်မျက်နှာကိုနေ့တိုင်းလိုက်ကြည့်ပါငွေတွေရလာပါလိမ့်မယ်ကာယာတိဘဝမိသားစုအလုံးဖေးရကြမှာချမ်းသာကံကောင်းကြပါစေ